မင်္ဂလာပါမဖတ်ဟော့စပီတယ်မြန်မာအော့ဖ်ဖစ်မှကြိုဆိုပါရစေ။မဖတ်ဟော့စပီတယ်ဟာဘန်ကောက်မြို့အချက်ချာကြတဲ့နေရာမှာတည်ရှိပါတယ်။ MRT Klontine Station နားမှာရှိပါရစေ။မဖတ်ဟော့စပီတယ်ကို2018မှာစတင်တည်ဆောက်ပြီးတော့2020မှာပြီးစီးခဲ့ပါတယ်။ဆေးရုံဟာအထက်25တက်ရှိပြီးတော့စုစုပေါင်း 9,000 စကွဲမီတာကျန်ဝန်းပါတယ်။ပြင်ပလူနာ OPD စမ်းသပ်ခန်း300ICU ခန်း130နဲ့အတွင်းလူနာခန်းစုစုပေါင်း950စမ်းတဲ့ဆေးရုံကြီးဖြစ်ပါတယ်။ဆေးရုံအဆောင်နဲ့အခန်းတွေကိုလူနာတွေအတွက်ကိုယ်အိမ်လိုခန်းစားရအောင်တက်တောင့်တတရှိအောင်တည်ဆောက်ထားပါတယ်ရှင်။ Spec City MI 3 Delta Linux Machine Hybrid Operation Data စတဲ့နောက်ဆုံးပေါ်ဆက်ကရီယာတွေနဲ့ကုသပေးလျက်ရှိပါတယ်။ဌာနပေါင်း30ကျော်က International Standard ကျွမ်းကျင်ဆရာဝန်တွေနဲ့ဖွဲ့စည်းထားပါတယ်။ဘန်ကောက်မှာဆေးသွားဖူးဖို့စဉ်းစားနေတဲ့လူတွေအတွက် Mapha Hospital ဟာအကောင်းဆုံးရွေးချယ်မှုတစ်ခုဖြစ်ပါတယ်။ဆရာဝန်ဆရာမဌာနပေါင်းဆောင်ကပညာရှင်တွေပူးပေါင်းပြီးတော့လူနာတွေအတွက်အကောင်းဆုံးကုသမှု၊မွေးထွေးမှုနဲ့ဝန်ဆောင်မှုများပေးလျက်ရှိပါတယ်ရှင်။သိစိတ်သိချင်ရင်တော့39002006689ကိုဆက်သွယ်မေးမြန်းနိုင်ပါတယ်ရှင်။ Viber တို့မှ Messenger အနေနဲ့ဆက်သွယ်လို့ရပါတယ်ရှင်။